M I D 也不会呢吧？没一些快递代表到你家了，哦，快递代表到你家是。就那路啊，底下你烂水布你那边，都啊，一样到你那里。အားလုံးပဲမင်္ဂလာပါဒီနေ့ဇန်နဝါရီလ9ရက်နေ့တနင်္ဂနွေနေ့မှာတော့စစ်မကောင်းစရာတနင်္ဂနွေဆက်ရမှာစကိုင်းတန်းတမူးမြို့နယ်ခန့်ပတ်မြို့ကနန်းဆံပြကျေးရွာအမှတ်9ရပ်ကွက်ရှိခရိယံဖျားစစ်ခိုးကျောင်းကိုစစ်တပ်ကလေရင်နဲ့ပုံကျေးတက်ခတ်မှုကြောင့်เนาะဘီတူတွေကလေးငယ်နှစ်ဦးအပါဝင်17ဦးတေဆောင်တယ်လို့သိရတယ်အာနောက်ထပ်တရင်ထက်ရတာက15ဦးထိအလောင်းထက်တူးလာတယ်လို့သိရတယ်အဲ့တော့စစ်တပ်ကရှောင်းမင်းမင်းနေပြီးပြည်သူတွေကိုအဓိကတိုက်ခိုက်လာတယ်နော်ခွဲလို့တော့အသိစိတ်မရှိတဲ့စစ်တပ်နော်အဲ့ဒီလူတွေကိုတော့ကျွန်တော်တို့အာဘေးလူနေနေမှခွဲလို့လို့ရမှာမဟုတ်ဘူးဖျားကြောင်းတို့အခုလို့ဆိုလို့ရှိရင်ဖျားကြောင်းမှာလူတွေပြည်သူတွေအများဆုံးဆုနေတဲ့အချိန်ဖျားကြောင်းတည့်နေတဲ့အချိန်ကိုအဓိကထားပြီးမှတိုက်ခိုက်နေဒီဗီဒီယိုဖန်လေးကျွန်တော်တွေ့လာတယ်ဒါကိုလည်းကြည့်မှာနောက်ထပ်တရင်ကတော့ရေးမြို့နယ်မှာရှိတယ်ကိုရာစည်းစခန်းတစ်ခုလုံးကိုရေဘလူအဖွဲ့ကမင်းရှုရှင်းလင်းလိုက်တယ်လို့သိရတယ်ဆိုတော့နောက်ထပ်ဒရင်ကောင်းကတော့ကွက်ခိုင်မှစစ်ကောင်စီတပ်များလက်နက်ချမြို့ကို BSLF DNLA တင်းယူလိုက်ပြီလို့သိရတယ်အဲ့ဒီနောက်ထပ်ဒရင်ကရက်ခံပြီးနေကြောက်တော်တွင်လဲစစ်ကောင်စီတပ်များကလက်နက်ချလိုက်ပြီတဲ့နော်လက်နက်ချပြီတော့သိရတယ်ဆိုတော့ဒီနေ့ရဲ့ရရှိခဲ့တဲ့တရင်တွေပေါ့နော်ကျွန်တော်သိနိုင်တယ်လို့ပေါ့ဆိုတော့ဘုရားကျောင်းမှာပေါင်းကျင်းနေတဲ့ရုတ်တန်ဖန်ကိုကျွန်တော်နဲ့အတူပြန်ပြီးကြည့်ရမှာဖြစ်ပါတယ်ဆိုတော့အဲ့ဒီနောက်မှာမြန်မာအမေရိကန်တရင်ဌာနကတင်ဆက်တဲ့တရင်ကိုလည်းစစ်ကောင်စီအကြောင်းတရင်ကိုလည်းကျွန်တော်နဲ့ဒူနားထောင်ရမှာဖြစ်ပါတယ်ဒီမှာအော်ထပ်ပြီးလာပြန်ပြီဒီမှာပြန်ကြည့်မှထင်ပါတယ်ကြည့်လိုက်နော်ရူစက်ကိုမရှိတဲ့စတက်တွေကွာဒီမှာကြည့်တွေ့လားတွေ့လားတွေ့လားအဲ့လိုသူအဲ့လိုမျိုးလူတွေစုနေတဲ့အချိန်မှာပြည့်တယ်လို့သိရတယ်အာစေနာဒီနေ့ဒီနေ့ကတည်းကစေနာကြီးပန်းလို့မှာမနေ့ပန်းစေနာကြီးလို့မှာကြည့်တယ်လို့သိရတယ်အဲ့ဒီအချိန်ဆိုလို့ရှိရင်ဖျားကြောင်တက်နေတဲ့အချိန်နော်ပြည်သူအများစုနေတဲ့အချိန်ဒီမှာကြည့်မြောင်းလိုင်ရောလော့ရန်လော့ရက်ကဘယ်တော့မှပြည်သူတွေခွလို့မပြေးမှာမဟုတ်ဘူးနော်အခုရှောင်းရှမ်းမြောက်မှာရှောင်းနေတာကဘာလို့လဲလူစိတ်မရှိလို့နော်သူကမပြတ်တော့ဘူးနော်မပြတ်တော့ဘာလို့လဲဆိုရင်အရန်ကိုစူးရွားတဲ့မင်ကွမ်းတွေကိုမင်ရလို့နော်ပြည်သူတွေအများပြည်သူမင်လို့မသိတော့တဲ့နော်ဘုရားကြောင်တက်နေတဲ့အချိန်မှာလိန်ကျေးနေတယ်ဆိုတော့နော်အရန်ကိုစူးရွားတဲ့မင်ကွမ်းကိုမင်ရမှာဆိုတော့ကျွန်တော်လည်းထက်မပြရကျွန်တော်လည်းထက်မကြည့်တော့ဘူးအဲ့လိုလူစိတ်မရှိတဲ့စစ်တပ်ကိုတော့ဘယ်တော့အခါမှကျွန်တော်ပြည်သူတွေကခွန့်လို့လုံမထက်တန်တဲ့လူပေါ့နော်မင်းအောင်လှန်ဆိုတဲ့လူကဆိုတော့ဒီမှာပါတဲ့လူတွေလည်းလေရင်မောင်းတဲ့လူလေရင်ကိုမောင်းနေတဲ့လူတွေကဆွတ်အားတွေကြီးပဲနော်ပြည်သူတွေနေတဲ့အိမ်ကိုပြည်ပါဆိုရင်ပြည်တယ်သူတို့မိသားစုတွေပါခန့်လိုက်ဟိုတနေ့ကဘသူလဲလေရင်မှုဖမ်းမိထားတဲ့လူပေါ့ကြည့်ပါဦးကျွန်တော်မိသားစုနဲ့ပြန်တွေ့ချင်တယ်ဘာကြီးကပြောနေတယ်အဲ့လိုမျိုးကြီးနေတာတော့မှပြည်သူတွေကဘယ်လိုခွန့်လွတ်မှာလဲဆိုတော့ကျွန်တော်ကအများကြီးပြောရင်လည်းအများကြီးပုတ်ကွေးမှာဆိုတော့နောက်ထပ်ဗီဒီယိုထည့်ပြမယ်အမေရိကန်မြန်မာအမေရိကန်တရင်ဌာနကတင်ဆက်တဲ့စစ်ကောင်စီမြောက်လန်ရဲ့အကြောင်းကိုပြန်ပြီးနားထောင်ကြအောင်အဲ့ဒီနောက်မှာဂျုံမျောမင်းရဲ့ဗီဒီယိုကိုကြည့်ရအောင်ဆိုတော့ဆက်လောက်ကင်ဒေတာကိုလက်နဲ့မချဘူးလက်နဲ့ချပြီးညင်းဆူရမှာတကယ်လက်နဲ့ချခဲ့တဲ့အချိန်မှာလောက်ကင်ဒေတာဝန်းကျင်တစ်ခုလုံးမြန်မာစစ်ဘက်ကဘယ်တော့အခါမှစစ်ရေးအုပ်ချုပ်စီမံကွက်ကဲရေးကိုထိပါနှောက်ယှက်တာမျိုးမလုပ်ပါဘူးဆိုတဲ့ဂတိဝန်ခံဖြစ်လက်နဲ့ချခဲ့တယ်လို့သိရပါတယ်ဆိုပါဝန်ခံချက်ကိုမြန်မာစစ်ဘက်အရာရှိတွေလက်မှတ်ထိုးခဲ့ကြပါမယ်မြန်မာစစ်ဘက်မိတဲ့အုံနေတဲ့လူတွေဒေချာနာထောင်နော်တယ်လွန်မြစ်တစ်ဖက်ကမ်းမှာရှိတဲ့ဟိုပန်ဒီတာကိုလည်းဝါလက်နဲ့ကင်တပ်ဖွဲ့တွေကဝင်ရောက်စီးနှင်းအုပ်ဆိုးလိုက်ပြီးသွေးမြေမကြအောင်နှိမ့်နှိုင်းဆောင်ရွက်ခဲ့တဲ့အခြေအနေမျိုးကိုတော့ယခုလိုတွေ့ရတာပါမေးတိုင်းရှောင်းပါပဲနော်ပြီးသူတွေကိုမချအကောင်လုံးပြည့်နေတဲ့မြေအောင်လန်တက်ကတော့အမေးတိုင်းရှောင်းပါမယ်
ဘလို့ပဲတက်တက်နာတယ်လွင်တစ်ဖက်ကျန်းဟိုပန်နဲ့ပန်လုံဒေတာကိုလည်းမြန်မာစစ်ဘက်နဲ့အရက်ဘက်မှအုတ်ချုပ်ရေးဘယ်တော့အခါမှမပြုတ်လို့ပါဘူးဆိုတဲ့ဝန်ခံချက်ဖြင့်ဝါတပ်ဖွဲ့အကြီးအကဲများနဲ့သဘောတူဆုတ်ခွာပေးပြီးယခုလားရှိုးကိုအဆိုပါတက်ဖွဲ့တွေပြန်လာပြီလို့သိရပါတယ်ဟုတ်ကဲ့ကြားတယ်နော်ကြားတယ်နော်ဟိုပန်နဲ့ပန်လုံဒေသမှာထပ်မံဆုတ်ခွာပေးလိုက်ရတဲ့မြန်မာစစ်ဘက်အဖွဲ့ဝင်များလောက်ကင်ကဲ့သို့လက်နက်ချပြီးအနှင်းခဲ့တာမျိုးတော့မရှိခဲ့ပါဘူးလို့ဆိုပါတယ်လောက်ကင်မှာတော့မြန်မာစစ်ဘက်ဆိုင်ရာမှာလက်နက်တန်ဖိုးအမေရိကန်ဒေါ်လာ85သန်းကျော်ဘူးမကလက်နက်မျိုးစုံယင်ကရိယာစတဲ့မျိုးစုံတွေကိုတော့ MNDAA ထံအနှင်းခဲ့ကြပါတယ်အဲ့လိုအဲ့လိုနော်အဲ့လိုလိုပေးတာမြုံလာကနော်လက်နဲ့ကံနဲ့မရှိလက်နဲ့မရှိမှဆိုလို့လူပေးတာမင်းတော့ပတ်မြောင်းတယ်ကွာနော်ဟိုပန်နဲ့ပန်လုံဒေတာမှာမြန်မာစစ်ဘက်ခေါင်းဆောင်များနဲ့ဝါဒေတာအကြီးအကဲများဆွေးနွေးပြီးနောက်မြန်မာနိုင်ငံရဲ့အလံကိုဟိုပန်ဒေတာမှာဖြုတ်ချပြီးဝါအုပ်ချုပ်ရေးအလံကိုလွှင့်တင်ခဲ့ကြပါတယ်အဆိုပါတည်င်းကိုခိုင်ခိုင်မာမာမြန်မာအမေရိကန်တည်င်းဌာနမှတရားရာခိုင်နှုန်းအတည်ပြုထားပါတယ်ခင်ဗျာလောက်ကင်ဒေတာရဲ့လက်နက်ချမှုအပေါ် MNDA ရဲ့ပြောရေးဆိုခွင့်ရှိသူဦးလီကြောင်းဝင်းရဲ့ပြောဆိုချက်ကိုလည်းတင်ပြပေးလိုက်ရပါတယ်ကျွန်တော်ဒီ operation ပေါ်ဆောင်လာတဲ့ဒီ53ရက်နေ့မြောက်ပေါ့နော်ကျွန်တော်အဲဒီတလပိုင်း4ရက်နေ့မှာအဲတာကာဆာကိုကျွန်တော်တို့ရက်နေ့တိုင်ပိုင်းနိုင်ခဲ့တယ်အတကစားမရှိတဲ့ပုံချက်6ရောက်ပြီးတော့တပတ်ဝင်2100ကျော်ပြီးတော့ဒီမိသားစုဝင်1600ကျော်လောက်ကကျွန်တော်တို့စီအလင်းဝင်လာပါတယ်ကျွန်တော်တို့လည်းတလားပိုင်း၄ရက်နေ့နေ့လည်း၂နာရီလောက်မှာသူတို့ရဲ့အိမ်ပြန်လမ်းခီးစဉ်ကိုစစ်ဆေးပေးခဲ့ပါတယ်ပြီးတော့တလားပိုင်း၅ရက်နေ့ပေါ့နော်ဒီနေ့မှာပဲဒီနေ့နေ့လည်းပိုင်း၂နာရီလောက်မှာကျွန်တော်တို့ဒီနန်ထင်းမန်တောင်ကုန်းပေါ်တော့ကျွန်တော်ဒီလောက်ကိုင်းမှာရှိတဲ့အမြင့်ဆုံးတောင်ကုန်းကိုကျွန်တော်ဝင်ရောက်နိုင်ခဲ့တယ်ပြီးတော့အဲ့မှာရှိတဲ့ဒီတပ်ဖွဲ့300ဒီပါကလည်းကျွန်တော်စီအလင်းဝင်လာခဲ့ပါတယ်ဗျဆိုတော့အခုအချိန်မှာဒီတန်လွင်မြစ်အရှိဖက်ချံကူကန်တီတာမှာစစ်ကောင်စီတပ်ဖွဲ့ဝင်လုံးဝမရှိတော့ဘူးလို့ပြောလို့ရပါတယ်ဗျမြန်မာစစ်ဘက်တပ်ဖွဲ့ဝင်များလောက်ကင်ဒေတာလောက်ကင်မျိုးပေါ်မှာလက်နဲ့ချပြီးခွေးတကောင်ကြောင်တမီမှအုပ်ချုပ်တဲ့မြန်မာစစ်ဘက်ဆိုင်ရာများနဲ့အုပ်ချုပ်ရေးမရှိတဲ့နောက်မှာတော့လောက်ကင်မျိုးရဲ့အပြစ်အစီးတွေတိုက်ပွဲတွင်းခဲ့ရဖြစ်ပေါ်ခဲ့တာတွေပြိုကျခဲ့တာတွေအရှုပ်ပွားတွေကိုတော့ယခုလိုရှင်းလင်းနေတာတွေကိုတော့စတင်တွေ့လာရပြီဖြစ်ပါတယ်ဟာမဟာမကဲသူတို့ကတော့ပြန်လေပြီးတော့ထူထောင်တော့မှာเนาะအထူးဒေတာတိမြန်မာစစ်ဘက်ဆိုင်ရာထောက်ခံသူများရဲ့ Telegram Channel နဲ့ Facebook အကောင့်များမှာတော့အဆိုပါမြေပုံကိုပေါ်ပြလာပြီးမြန်မာနိုင်ငံယခုပုံမူကျင်းမြောင်းသွားပြီလို့ပေါ်ပြထားတာကိုတွေ့ရကြောင်းပါခင်ဗျာကဲအဒီအရတော့မြန်မာအမေရိကန်တရင်ထဏာကလည်းတင်ဆက်တဲ့ဟာပေါ့เนาะနောက်ထပ်ကြုံမြုံမြင့်ရဲ့ဗီဒီယိုဟာငါကျွန်တော်လည်းအတူပြန်ပြီးကြည့်ကြရအောင်เนาะအခုကျန်တာဆိုလို့ရှိရင်တိန်းဒီတိန်းဒီလဲဒါသူတို့ယူထားယူပါပြီထိန်းထားယူပါပြီပြီးတော့ပါပြီအမူဆယ်ကတော့ပပလဲဝိုင်းထားပြီဆိုတော့မူဆယ်မှာလဲဒါအချိန်တိုင်းလောက်ကင်လိုပဲတဖြည်းဖြည်းမူဆယ်ရတက်တယ်လဲဆုတ်ခွာပေးရမယ်တဘောရှိတာကျွန်တော်လွန်ခဲ့တဲ့တလလွန်ခဲ့တဲ့လကျွန်တော်ပြောခဲ့ဦးတယ်လို့ယူဆပါတယ်ဒီဇင်ဘာတော့ပြောခဲ့ဦးတယ်တမြုပ်ပြီးတမြုပ်တမြုပ်ပြီးတမြုပ်ဒါရောင်းသုံးဘွယ်ယူသွားလိမ့်မယ်နော်တမြုပ်ပြီးတမြုပ်ကျင်းဝဲမကျင်းတဲ့စက်ကိုတစ်ခုတစ်ခုတက်ကတော့ဆုတ်ပေးရလိမ့်မယ်ဆိုတာကျွန်တော်ကြိုပြောခဲ့တယ်กูแลဖြစ်နေပါတယ်အဲ့တော့ကျွန်တော်မပြောချင်တဲ့စကားတွေပဲဆက်ပြောနေရတာလေဖြစ်ဒါကြီးကကျွန်တော်တို့ခံမှန်းသုံးသက်ချက်ဆိုတာအလကားကျွန်တော်ခံမှန်းသုံးသက်တာမဟုတ်တာအခုကျွန်တော်ခံမှန်းသုံးသက်တာအချက်တွေပါလာမှန်လားဆိုတော့ခင်ဗျားတို့မြင်နေရပြီပဲတမျိုးပြီးတမျိုးပါသွားပါလိမ့်မယ်ကျွန်တော်ပြောတယ်တမျိုးပြီးတမျိုးစကမ်းတစ်ခုပြီးတစ်ခုနောက်ဆုတ်ပေးရပါလိမ့်မယ်အဲ့တော့ကျွန်တော်ကတော့စိတ်ပူနေပါတယ်ဒါပေမဲ့စိတ်မပူတဲ့သူတွေစိတ်မပူဘူးဆိုတော့လေကျွန်တော်တို့မပြောတော့ဘူးသို့တော့တစ်ချိန်မှာတမိုင်းကစာတမိုင်းစာမျက်နှာတွေမှာစာရေးကြတဲ့အခါလူတွေရေးကြတဲ့အခါမှာ
ဘယ်သူရေးကြမလဲဘလို့ရေးကြမလဲဆိုရင်တော့ခင်ဗျားတို့ခုလောက်ဆိုရင်မှန်းလို့ရပါတယ်ဘလို့ရေးကြမလဲဆိုတော့ဆိုတော့ဒီမူဆယ်တစ်မြို့လောက်ပဲပွင့်လင်းပြောရင်တော့အဲ့ဒီကြောမှာရှမ်းမြောက်တကြောမှာဒီပြီးတော့တခါလာရှိုးအခြေဆိုင်တဲ့တိုင်းဆက်ထနာကျုပ်ကြီးတစ်ခုလုံးနော်ဒီရှမ်းမြောက်တိုင်းဆက်ထနာကျုပ်ကိုအဲ့ဆက်ထနာကျုပ်တစ်ခုလုံးမှာဆိုရင်အဲ့တိုင်းဆက်ထနာကျုပ်တစ်ခုလုံးကလာရှိုးမြို့တစ်မြို့မှာပဲကျန်တော့တယ်ကျန်တဲ့မြို့တွေကတော့သူ့တိုင်းထဲမှာရှိတယ်ကျန်တဲ့မြို့တွေကတော့သူမပိုင်တော့ဘူးသူမထိန်းချုပ်နိုင်တော့ဆိုတာဒါအတိအလင်းပြောလို့ရတော့တကယ်လို့မဟုတ်ဘူးဆိုရင်လည်းမဟုတ်ကြောင်းလေးသက်သေပြကြပါဦးကဲဟုတ်တယ်ဆိုတော့လည်းနေနေရောရှိတာပေါ့အခုကျန်တဲ့မြို့ပြောနေလောက်ကင်မဲ့ကြည့်လိုက်လောက်ကင်မဲ့ကြည့်ဒါကျွန်တော်ကြိုပြီးတော့ပြောခဲ့တယ်၄ရက်နေ့ညမှာတည်းကကျွန်တော်ပြောခဲ့တယ်၅ရက်နေ့မှာကျွန်တော်ထပ်မပြောတော့ဘူး၄ရက်နေ့ညမှာကျွန်တော်ပြောခဲ့တယ်သွားပြီးအဲ့နေ့တည်းကပါသွားပြီကျွန်တော်ပြောတယ်အဲ့တော့တချို့ကကျွန်တော်ပလိန်ဒီအောင်ပေါက်ရည်ပြောတယ်ဆိုတော့ထင်ကြတာပေါ့ငါမိစေငါမိစေပြောတာနော်ညှိနှိုင်းပြီးတော့ဟိုလောက်ကင်မှာရှိတဲ့ဓာတ်ကစားညှိနှိုင်းပြီးတော့ MND ရုပ်စုနဲ့ညှိနှိုင်းပြီးတော့တို့အဖွဲ့တွေပြန်ထွက်လို့ရအောင်ညှိနှိုင်းပြီးတော့ပြန်ထွက်လာတယ်လက်နက်တွေအောင်ထားခဲ့တယ်ကျွန်တော်ပြောပါတယ်အဲ့ဒီတိုင်းပြောခဲ့တယ်အဲ့ဒီတိုင်းမှာအခုလောက်ကင်ဓာတ်ကစားနဲ့ပတ်သက်ရင်အဲ့ဒီတိုင်းမှာ MND ကြီးညာတဲ့ထက်မှသွားကြည့်လိုက်ကျွန်တော်ပြောနောက်တည်းလဲရောက်တော့ဆိုကျွေးကြော်တန်ထွက်လာလိမ့်မယ်ကျွန်တော်ပြောတယ်ကျွေးကြော်တန်ထွက်လာတယ်ဘာမှကျွန်တော်လုပ်လို့မရအောင်ကျွန်တော်ပြောတဲ့အတိုင်းအဲ့လိုပဲအဲ့ဒီမှာလောက်ကင်မှာခြေဆိုင်ခဲ့တဲ့ဟိုပြီးခဲ့တဲ့တိတ်မကြသေးခင်ကမှနော်ပြီးခဲ့တဲ့ရပောင်း60အတွင်းကမှခန့်လိုက်တဲ့ယာယီဥက္ကဋ္ဌဆိုတဲ့ဘုံမှုချုပ်ထွန်းထွန်းမြင့်ပုဂ္ဂိုလ်သူပါလက်နဲ့ချတယ်အဲ့လိုပဲမိုးကျော်သူဘုံမှုချုပ်မိုးကျော်သူတာကဆာလောက်ကိုင်းဘုံမှုချုပ်မိုးကျော်သူသူပါလက်နဲ့ချတယ်အဲ့လိုပဲအကြီးကဲပေါင်းဟိုထိပ်ပိုင်းကောင်းဆောင်ပိုင်း6ရောက်လောက်ကသွားတာအကုန်လက်နဲ့ချတာအကုန်လက်နဲ့ချရလို့ကျွန်တော်မသုံးချင်ပါဘူးဒါတက်ကလက်နဲ့ချဆိုစကလုံးရဲ့ရှက်ဖို့လေကောင်းတယ်ဒါကြောင့်ကျွန်တော်မသုံးချင်ဘူးသူတို့ညှိနှိုင်းပြီးတော့ဟိုနှစ်ဖက်ညှိနှိုင်းပြီးတော့ဒါနောက်ဆုတ်လာပြီးတယ်ပေါ့ဆုတ်ခွာလာပြီးတယ်ပေါ့ဘယ်လိုပဲပြောပြရစီအဲ့လိုဖြစ်တဲ့ပြင်သူကမနေ့ကဆိုရင်ခင်ဗျားတို့အားလုံးမြင်ရတယ်ဗီဒီယိုဖိုင်တက်လာတယ်ဓာတ်ပုံတွေတက်လာတယ်လက်ထက်အဲ့သူတို့နှစ်ဖက်ညှိနှိုင်းပြီးတော့နောက်ဆုတ်ပေးလာရုံနဲ့မဟုတ်ဘူးအဲ့ဒီ MND အဖွဲ့ရင်းနဲ့ပါအမဲရက်ခွက်တွေတိုက်ပြီးတော့တောက်တောက်နေကြတယ်ဟော point question တိုက်တောက်နေကြဆိုကျွန်တော်တို့ကသာဒီကနေလှမ်းစိတ်ပုံနေတာပြသူတို့ကအရင်တော့တောက်နေနိုင်သေးတယ်ကျွန်တော်တို့ကသာသူတို့မြင်မမြင်ဘူးမကြဘူးစိတ်ပုံနေရပြီမဲ့သူတို့ကရက်ခွက်တော့တိုက်နေလိုက်သေးတယ်အဲ့မှာထွန်းထွန်းမြင့်ဘုံဘူးချုပ်ထွန်းထွန်းမြင့်ဆိုရင်မဲစကားတော်တေချာတရုတ်လူကြီးကြက်ကြက်နနာပြောနေတယ်ကိုကန့်ဖွဲ့တယ်တရုတ်လူကြီးပြောနေတာကြက်ကြက်နနာသူကြည့်တယ်ဩလို့ကျွန်တော်တို့စိတ်ပူလာမှားနေပြီထင်တယ်ကျွန်တော်တို့ငါများမှားသွားပြီလားဘာငါများမှားသွားပြီလားကျွန်တော်တွေးပါတယ်ဆိုတော့ဩလို့ဒီလိုပဲရှိတာဟုတ်လို့နော်ဒီလိုရှိတာဟုတ်စစ်သည်2000ကျော်ရှိတယ်မိသားစုတွေပါ1000ကျော်3000ကျော်ရှိတယ်လက်နဲ့ချလိုက်ပဲလက်နဲ့ချလိုက်တယ်ဆိုတော့သုံးပါပြီပြားကတော့မပြောချင်ဘူးတနေ့ချရဆိုတော့မတုံးချင်ကဲကျော်စုကျော်မျိုးမင်းကျော်မျိုးမင်းကပြောနေတာနော်မတုံးချင်ပါဘူးရှက်နေတာကျော်မျိုးမင်းကရှက်လို့အဲ့တော့ဒီဆုတ်ခွာပေးရပေါ့နားလည်မှုယူပြီးဆုတ်ခွာပေးရလို့တုံးချင်ပါအဲ့တော့အဲ့လိုဆုတ်ခွာပေးလာတဲ့အချိန်မှာအဲ့ဒါနဲ့ပတ်သက်ပြီးတော့ပြန်တွေးမယ်ဆိုရင်အကုန်လုံးယဉ်ထုမနာဖြစ်ကြတယ်ကျွန်တော်တို့ဒီဘက်ကတော်တော်များယဉ်ထုမနာဖြစ်ကြတယ်ဘာလို့ဟာဒီလောက်ကြီးရှိပါလိမ့်နဲ့ဘာလို့တာလဲဘာလို့တာလဲဘာလို့တာလဲဆိုတော့ပြောတာအပေါ်အမင်းတို့ကလာလို့လားဒါဆုတ်ကမိတ်ကိုပေးလိုက်ပြီလားလုံးဝကိုမတိုက်ရတော့မလို့ဆုတ်ကြတော့ဆိုပြီးတော့ညှိနှိုင်းဖို့ပြောလိုက်တာလားဘာလားဆိုရင်မိကုန်နေတန်တရားတွေမျိုးစုံထွက်လာတော့ဗျာဆိုတော့နောက်ဆုံးမှာတော့ကျွန်တော်တို့တိလိုက်ရတော့ရှင်းပါတယ်ဒီနေမြေကြီးကိုကျွန်တော်တို့ဆုံးလောက်လိုက်ရပြီဆိုတော့ကျွန်တော်တို့စိတ်ကအလိုလိုတိလိုက်ရတယ်အလိုလိုစိတ်ကလည်းတိလိုက်ရတယ်ကျွန်တော်တို့ဘိုးဘွားတွေပေးခဲ့တယ်နော်ခွတ်တလို့ကျွန်တော်တို့ဖူးဖွားတွေပေးခဲ့တဲ့အမွေတွေပါကျွန်တော်ဖူးဖွားတွေအသက်တွေသွေးတွေချွေးတွေယဉ်ရင်းပြီးတော့ရှာဖွေစုဆောင်းထားတဲ့အမွေလေးတွေပါကျွန်တော်တို့မြည်ရည်လက်ထက်ကိုစိတ်ခဲထက်ထားပြီးတဲ့အမွေပါဒါပေမဲ့ကျွန်တော်တို့မြည်ရည်မြည်အဆင့်အရွယ်ပေါ့နော်ဗိုလ်ချုပ်တို့နဲ့ရှင်ကျွန်တော်မြည်ရွယ်ပေါ့မြည်ရွယ်လက်ထက်မှာကျွန်တော်အဖေရွယ်ရင်ပြောပါဦးမြည်ရွယ်အဖိုးဗိုလ်ချုပ်တို့အဖိုးရွယ်နဲ့ကျွန်တော်တို့မြည်ရွယ်ပေါ့အချားမအဖေရွယ်ရှိတာပေါ့ဆိုတော့ဗိုလ်ချုပ်တို့အရွယ်နေပြီးတော့ကျွန်တော်မြည်ရွယ်နေမှာလက်ထက်မှာကျွန်တော်တို့ပိုင်တဲ့ကျွန်တော်တို့နိုင်ငံကြီးနဲ့နေနေမိတ်ကြီးအချို့ကတော့ပါပါပြီပေါ့ဗျာနော်ဒါကြီးကတော့တွေ့တွေ့ပြီးရင်းနေမှာမကောင်းပါဘူးဟောပါအဲ့တော့ဟိုเซอร์ปูเนาะบาละเลเซอร์ตุตุหาเนี่ยตุเนาะตุหาเนี่ยตุตุอปันเนี่ยตุเนาะไอ้เหล่าผิดนี่ล่ะจมโยมเนาะมังงูเนี่ยมังงูเนี่ยไดบีอ่ะไอ้ห่าเนี่ยปะตะลุโกจิโซมิโตะก็တော့ပြောပါแกยกตัวละลุเป้ลาไดผิดเส้นเนี่ยปะตะลุတော့โกจิโซมิโตะก็တော့ป๊อปปูล่ามาตุผีท้าบาเลยป๊อปปูล่าผีท้าอะไรเลยเราเลยเดชาเลยผัดจีบาเลยเออสิทธิ์ဝင်ซาลุเลยเดชาผัดจีบาเลยตัวก็တော့ป๊อปปูล่าผีท้าก็တော့ลောက်ไก่ดีตาเนี่ยปะตะยีนเนี่ยอะเผ็ดๆกันเนี่ยซินซาပြီးတော့ซินซาได้เนี่ยมานัมเบอร์1เนี่ยมีตาสุวินเนี่ยลงจုံยูซินซาได้တော်ပဲဒီသားမှာရှိတဲ့တက်မတော်သားပြင်တက်မတော်သားတွေမိသားစုဝင်တွေနေထိုင်ဒါလည်းဖြစ်တယ်မိသားစုဝင်တွေရဲ့လုံခြုံရေးဦးစားပေးစဉ်းစားခဲ့တယ်ဆိုပြီးပြောတယ်ပြီးတော့တရုတ်မြန်မာချစ်ကြည်ရေးအတွက်ကိုသူကတရုတ်နိုင်ငံအပေါ်မှာတရုတ်နိုင်ငံဘက်ကိုကြားသွားတဲ့မြန်မာဘက်ကပြစ်တဲ့လက်နက်တွေပေါ့ဗျာပြစ်တဲ့လက်နက်ကြီးပြစ်တာမြန်မာတက်မတော်ပြစ်တာမဟုတ်ဘူးပေါ့ဗျာလက်နက်ကိုင်အဖွဲ့တွေကတက်ကပြစ်တဲ့အောင်နဲ့ဟန်ဆောင်ပြစ်တဲ့လက်နက်တွေပေါ့အဲ့ဒါကြောင့်
တင်းမှာချစ်ကြည်ပူပူထိခိုက်လာတဲ့အတွက်ဒါကိုလည်းစဉ်းစားပြီးတော့ချစ်ကြည်ကိုထပ်ထပ်စဉ်းစားဆုံးဖြတ်ပြီးတော့လောက်ကအီကိုဆုံးဖြတ်ခဲ့ရဖြစ်တယ်ဆိုတာမျိုးပြောတယ်အဲ့တော့အဲ့မှာလည်းဒီမြန်မာတပ်မတော်ပြစ်ခတ်တာမဟုတ်ဘဲနဲ့လက်နက်အဖွဲ့စည်းတွေပြစ်ခတ်ပြီးတော့တပ်မတော်ပြစ်တဲ့အောင်နိုင်ငံချစ်ကြည်မှုပြက်ပြားအောင်လုပ်ဆောင်တာရှိတယ်တဲ့အဲ့ဒီအချက်ကိုထည့်သွင်းစဉ်းစားပြီးတော့မှတပ်မှုများအနေနဲ့အကောင်းဆုံးစဉ်းစားခဲ့တာလို့ပြောချင်တယ်ပေါ့ဘုန်းကြီးဆုံးမတော်အဲ့လိုပြောတယ်တပ်မတော်အနေနဲ့တော့ဒီလက်လက်အဲရခဲ့တာပေါ့နော်86နှစ်ရှိပြီမြန်မာနိုင်ငံတို့ရတာပြည်တွင်းလက်နက်ကိုင်ပြည်ပအကြောင်းဆိုတာသိတယ်ဒါကြောင့်လက်နက်ကိုင်ပြည်ပတွေကိုအများဆုံးချုပ်ငြိမ်းနိုင်ဖို့အတွက်ဖြစ်နိုင်တဲ့နီလန်းပေါင်းစုံနဲ့ဆောင်ရွက်လက်ရှိတယ်ဆိုပြီးတော့ဘုရားစံမတော်ကပြောတယ်ဆိုတော့ तू ကတော့ဒါမြန်မာချစ်ကြည်ရရတော့၎င်းတမလို့သားမိသားစုတွေကိုစဉ်းစားထည့်သွင်းစဉ်းစားတော့၎င်းစသဖြင့်စုပ်ခွာတဲ့ကိစ္စတွေကို तू ကဒီလိုမျိုးပြောပြတယ် तू ဒီလိုပြောရင်ဘယ်လိုပြောမလဲဗျာ तू ဒီလိုပြောရင်ဘယ်လိုပြောမလဲသူ့နေရာနေထိုင်ပြီးတော့ခင်ဗျားဒီနေရာဘယ်လိုပြောမလဲပေါ့ तू ဒီလိုမပြောရင်ဘယ်လိုပြောမလဲတွေးကြည့်တယ်ကျွန်တော်မျိုးစုံကျွန်တော်ကိုစားပြောကြည့်တယ်ပြောကြည့်တယ်အဲမလို့ပြောဖို့ခက်တဲ့ကိစ္စကြီးပါမှတ်ပါတယ်ဒါပေမဲ့ကျွန်တော်တို့ဒီလိုပြောလိုက်ကြတဲ့ကဒီဖြစ်စဉ်တွေကနောက်ကွယ်မှာမြုပ်နေတဲ့ဇာတ်လမ်းတွေအများကြီးရှိတယ်ဆိုတာကိုတခါတည်းတွေးမိလိတာဖြစ်စီပါတယ်အကြီးကြီးရှိတယ်မြုပ်နေတဲ့ကိစ္စကြီးအကြီးကြီးရှိနေတယ်ဆိုတော့တွေးမိလိတာဖြစ်စီပါတယ်မနေ့ကဇန်နဝါရီ5ရက်နေ့မှာဆိုလို့ရှိရင်ဟိုတရုတ်ဘက်ကနော်ဟိုတရုတ်ကဒုဝန်ကြီးဒုဝန်နိုင်ငံတိုင်းဒုဝန်ကြီးစုံဝေတုံပေါ့နော်စုံဝေတုံပေါ့သူကလာတယ်ဘုရားဝန်ကြီးနဲ့တွေ့တယ်တွေ့ပြီးစကားပြောပြောသွားတယ်နိုင်ငံနေဆက်နေဆက်ဒီဂျီအေဂျင်စီကိစ္စတွေပြောတယ်နိုင်ငံနေဆက်ဒီဂျီပြီးတော့နိုင်ငံဟိုစီးပွားရေးဆက်ဆံရေးစသဖြင့်ပေါ့ဒါတွေပြောတယ်ပေါ့ဗျာနော်အဲ့ဒါတွေပြောတယ်ပေါ့ပြီးရင်အဲ့ဆုံးဝေတုံကသူကနိုင်ငံရေးဒူဝန်ကြီးတယောက်နဲ့စကားပြောတယ်နောက်ထပ်ဒူဝန်ကြီးတယောက်နဲ့ညသာစားတယ်ပေါ့ဗျာစားတယ်ပြီးရင်အာဒီဝမ်ရှောက်ဟုံပေါ့တရုတ်ပြည်သူ့ရဲအလုံးကျော်ရေးဝန်ကြီးဝမ်ရှောက်ဟုံကပြည်ပြည်သူ့ရဲယာပြင်းနဲ့ဒီ Zoom ကနေ meeting ကနေပြောတယ် Zoom meeting မှာပြောတယ်ပြောတယ်အဲ့ဒါလေဒါနေသက်တဲ့ဒီအေဂျင်ကြီးတို့ကြားဖြန့်လုပ်ငန်းတို့စသဖြင့်ဒါတွေကိုတိကပြောတာနေသက်တဲ့ဒီအေဂျင်ကြီးကိစ္စဥပဒေတိကပြောတယ်တရုတ်တန်ယုံကတော့ဒီနေ့အဲဆိုရင်ထုတ်ပြန်လာပြီထုတ်ပြန်ကြတယ်ထုတ်ပြန်လာပြီဆိုတော့တရုတ်ဒီဘက်ကတော့မနေ့ကတရက်ထဲမှာနေတရုတ်ကမြန်မာကိုတော်တော်အလုပ်လာပေးသွားတယ်အလုပ်တွေအများကြီးလာပေးသွားတယ်ဒီမှာတော့ဖြစ်ချက်ခါတယ်ဖြစ်ကုန်တယ်ဘယ်လောက်ထိအလုပ်ပေးလဲဆိုရင်တိုင်းနိုင်ငံရေးပါတီနဲ့တွေ့မဲ့ကိစ္စတော့ရွှေ့ရတဲ့အထိတရုတ်တွေအလုပ်ပေးသွားတယ်အဲဘုံကြီးကြီးတို့ကနိုင်ငံရေးပါတီနဲ့တွေ့မဲ့ကိစ္စတော့ရွှေ့ပြီးတော့တရုတ်တွေနဲ့တွေ့ရတယ်ဟုတ်ဗျာဆိုတော့တရုတ်နိုင်ငံတရုတ်ကလူတွေခြေချင်းလိန်နေတာပေါ့ဗျာမြန်မာပြည်မှာတရုတ်ကမြန်မာနိုင်ငံနိုင်ငံရေးခင်းချင်းကြီးဒီခင်းချင်းကြီးကဘာတွေဘလောက်တော့မရှိုင်းလို့ဘာတွေဖြစ်ကုန်လို့တော့ကျွန်တော်မသိဘူးတရုတ်တွေခြေချင်းလိန်နေတာတော့ကျွန်တော်မြင်ရတယ်ကဲကျော်မြင့်မင်းရဲ့အချင်းတန်ရင်သူ့ပန်ရှင်လက်ထဲမှာပြန်ရောက်တော့တော့လို့ပဲသဘောထားလိုက်ပါတော့ဆိုတော့ဒီနေ့ဗီဒီယိုလေးကတော့ဒီလိုနဲ့ပဲထားမယ်လူဆက်မရှိတဲ့လူကျင့်ဝတ်မရှိတဲ့စစ်တပ်ကတော့မရှိတာကအကောင်းဆုံးပဲเนาะအာကျော်စိုးကျော်မြင့်မင်းနောင်တရနေတာကအမှန်ရနေတာเนาะကဲဆိုတော့ဒီလိုနဲ့ပဲဆုံးသတ်မယ်ကျွန်တော်ရဲ့ဗီဒီယိုကြည့်ရှုအပ်နေတဲ့လူကိုကြိုတင်ပါတယ်